ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ် Hello ကပိတာရေနေနေကောင်းလားနေကဖုန်းတော့မကင်တော့ပါလားတမီးကဖုန်းမကင်ဘူးဟုတ်လားအမေကရောတမီးကိုဘယ်နှခါလောက်များဖုန်းခေါ်လို့လဲအေးပါဟဲ့ဒါနဲ့တမီးအစင်ရောပြေလားပြောပါဦးကောင်းတဲ့အမေရေပြီးတော့အမေကိုတရင်ကောင်းလေးပြောဆရာရှိလို့ဟုတ်လားဘာတရင်ကောင်းလဲပြောပါဦးအမေအဖွားဖြစ်တော့မယ်လို့ဟဲ့ဘလို့တကယ်လားဟာဒါတော့တကယ်ကိုတရင်ကောင်းမဲ့တမီးရေဒါနဲ့တမီးအိမ်ပဲတော့ပြန်လာမှလဲလာတော့လာချင်ပါတယ်အမေရေဒါပေမဲ့ဘာဖြစ်လို့လဲဘာကိစ္စရှိလို့လဲတမီးရဲ့တမီးအစင်ရောပြေပါတယ်နော်ဟုတ်ကဲ့အမေလာမပဲပြောပါတော့မယ်။ဆောင်းချမမှာတော့ကပီးနဲ့ကာဗီတာလို့ခေါ်တဲ့တာသမီနှစ်ယောက်ရှိပါတယ်။နှစ်ယောက်လုံးကတော့အိမ်တော်ကြာပြီးကြပြီဖြစ်ပြီးဆောင်းချမကတော့သူသားကပီးရင်ချွေးမဖြစ်သူကာကြီးရင်နဲ့တူတူနေထိုင်ပါတယ်။သူသမီးဖြစ်သူကာဗီတာနဲ့ယောက်ျားဖြစ်သူကတော့မြို့ပေါ်မှာနေထိုင်ကြပါတယ်။ဒီလိုနဲ့၃ရက်အကြာမှာတော့ကာဗီတာဟာသူ့အမေအိမ်ကိုပြန်လာခဲ့ပါတယ်။အမေရေအမေနေကောင်းလား။အကြိုင်းနေမှာအမေကိုပြန်တွေ့ရတာပဲ။လာငါသမီးလေးရေငါသမီးလေးကိုမတွေ့ရတာတောင်ကြားနေပြီပြီးတော့ဖြစ်ဖြစ်လာဒီအချိန်မှာကိုကြည့်ဆိုင်ဖို့ကအရေးကြီးတယ်လေဟုတ်ကဲ့အမေဒါနဲ့အကိုရောဟင်ဩ तू ကလဲထဲသွားနေတာပြန်မလာသေးဘူးဒါနဲ့အမကရော तू ကတော့အိတ်နေတော့ तू အိတ်နေရင်ဘသူကတားလို့ရလို့လဲသမင်းစားပြီးတည်းကအခန်းထဲဝင်ပြီးအိတ်နေရလေထမလာသေးဘူးကာဗီတာရောက်မှကားကြီးကရောအပြင်းကြီးတဲ့နေရာမှာနံပါတ်၁ဖြစ်ပါတယ်သူဟာတနေကုန်တနေကန်အိတ်လိုက်စားလိုက်နေတာလုံနေတတ်ပါတယ်။ဒါနဲ့ကာဗီတာလည်းကာကြေအခန်းလေးကိုသွားလိုက်ပါတယ်။အမရေဒီမဲကျမရောက်လာပြီ။ဟဲကာဗီတာနေကောင်းလားဘလို့ရုတ်တရက်ကြီးရောက်လာတာလဲ။အမကိုအံ့ဩတော့အောင်လို့လေဘလို့နေလဲ surprise ဖြစ်လား။ဒါပေါ့။အော်ဒါနဲ့နင်ဒီမှာတော်တော်ကြာကြာနေအောင်မှာမလား။ယင်းတစ်ခါလာတော့ကတော့တရက်နှစ်ရက်နဲ့ပြန်သွားတာလေ။နေမှာပေါ့အမရဲ့ဒီတစ်ခါအကြိုင်းနေပြီးအဝပျော်ပြီးမှပြန်မှာဒီတခါညီမလေးကအမေအိမ်မှာအနားယူရမယ့်အချိန်လေဟဲဘာဖြစ်လို့လဲဟာအမရောင်းမလေးကိုဝင်ရှိနေပြီလေအဲ့ဒါကြောင့်ပေါ့ဟာကောင်းလိုက်တာနေကတရင်ကောင်းကိုယူလာတာပဲဒါပေမဲ့အမေကငါ့ကိုပြောတော့မပြောပြပါလားဟဲ့နေကအားရန်အိတ်နေမှာတော့ငါနဲ့စကားပြောချင်ဘယ်မှာရှိလို့လဲဟာအမေရဲ့ထပ်ပြီးတော့စလာပြန်ပြီစောချမကတော့သူချင်းမကိုပြင်းကြီးအိတ်ကြီးတဲ့အချင်းကိုပြင်းဖို့အချင်းချင်းပြောပေမဲ့ကာကြီးကတော့နည်းနည်းလေးတော့သူပြောတာကိုနားမထောင်ပါဘူး။ဒါနဲ့အခုနကငါတို့ပါအကြောင်းပြောနေကြတာလေ။အော်တီလို့လေ။ကျမယောက်ျားအလုတ်ကိစ္စနဲ့ခီးသွားမှာမို့တော်တော်လေးကိုကြောက်မှာ။အဲ့ဒါကြောင့်လေ။ဒီတစ်ခါနှစ်လသုံးလလောက်တောင်ကြာမယ်ဆိုလားပဲ။ဒါကြောင့်ကျမ့အိမ်မှာတယောက်တည်းမထားခဲ့ချင်လို့ဆိုတာနဲ့အမေအိမ်မှာသွားနေဆိုလို့တီယိုလာလိုက်တာ။တီယိုလာလိုက်တာကောင်းတယ်သမီးရဲ့။ပြီးတော့ဒါသမီးအိမ်ပဲလေ။အချိန်မရွေးလာလို့ရတာပဲ။ကဲအခုနေရောက်လာပြီဆိုတော့ငါတို့အားလုံးပေါင်းပြီးတော့နင့်ကိုကယူဆိုင်ပေးမှာပေါ့ကြားတယ်နော်နင့်ကိုသူကယူဆိုင်ပေးလိမ့်မယ်သူကသူ့ဘာသာသူတောင်ရေတစ်ခွက်မခတ်တော့တဲ့သူကနင့်ကိုကယူဆိုင်ပေးပါလိမ့်မယ်ပါချမနဲ့ကာကျဲကတော့အဲ့ဒီလိုပဲအားတိုင်းရံဖြင်းနေကြပါတယ်ဒီလိုနဲ့တီအပီတီရဲ့အချင်းကုန်လာခဲ့ပြီးကာဗီတာပိုက်ဟာလည်းကြီးလာခဲ့ပါတယ်ဒါကြောင့်သူဟာစိုးရိမ်ပူပန်နေပြီးကာကျဲကတော့သူ့ကိုနည်းနည်းလေးတောင်ရေမလုတ်ပေးပဲသူ့စိတ်ကြိုက်တာနေနေပါတယ်ဒီလိုနဲ့တည့်ရမှာတော့အမရေကျမကိုရေလေးတစ်ခွက်လောက်တိုက်ပါလားဟင်အေးလာပြီနော်ခဏလေးကာဗီတန်ကတော့ရေတောင်းနေပေမဲ့ကာကြီးကတော့အရာတွေကနေတော့မထားပါဘူးဒါကြောင့်သူလည်းထပြီးကိုယ်တိုင်ရေခတ်တောင်းရပါတယ်ဒီလိုနဲ့တည့်ရမှာတော့ကာဗီတာအမေဟာလည်းနေမကောင်းဖြစ်နေတာမို့အမအမေအတွက်ဆေးလက်ဖက်ရေလေးလုပ်ပေးပါလားအဲ့ဒါလေးတောက်လိုက်ရင်အမေပြန်ကောင်းသွားလောက်တယ်အေးပါငါလုပ်ပေးမယ်ဒါပေမဲ့အဲ့လိုပြောပြီးနောက်ဆုံးကြတော့လေကာဗီတာကပဲလောက်ရပြန်မာတော့တယ်။သူဟာဘာခိုင်ခိုင်လုံမယ်လုံမယ်လို့တော့ပြောပေမဲ့တခါမှတော့မလုပ်ပေးပါဘူး။ဒီလိုနဲ့တည့်ရမှတော့အမရေကျမရေလေးချိုးချင်လို့ရေနွေးလေးတိတ်ပြီးတော့ရေချိုးခန်းထဲကရေနဲ့ရောပေးလို့ရမလားဟင်။အေးအေးအေးထည့်ပေးမယ်လေ။ဒီလိုနဲ့ရေချိုးပူသားစောင့်နေပေမဲ့ကာကျဲကတော့အိယာကနေတစ်ချက်လေးတော့မထားပဲဗဇက်ကနေပဲလုပ်ပေးမယ်လို့ပြောနေပါတယ်။ဒါကြောင့်သူလေးဒေါတာတကြီးရင်းနှွေးဦးတဲကရေပုံးကြီးကိုမှပြီးရေချိုးကနေသွားလို့မလို့လုံနေတဲ့အခါမှာပင်ရုတ်တရက်သူ့ဘိုက်ကနာလာပါတယ်။ဒါကြောင့်သူအမေလည်းအ мян ကလေးမွေးပေးမယ်လက်သေးကိုခေါ်လိုက်ပါတော့တယ်။ဒီခါကလေးမွေးပေးတဲ့လက်သေးကပြောလိုက်ပါတယ်။
ကလေးမွေးချင်လို့ဖြစ်တာတော့မဟုတ်ဘူး तू အလေးတွေမနေလို့ဖြစ်တာပါဒီလိုသာဆက်ပြီးအလေးတွေမလိုက်ပင်ပင်ပန်းပန်းတွေလှုပ်လိုက်လှုပ်နေတော့ तू ရောကလေးရောအန်ဒီရရှိပါတယ်ကပိသားရေနင့်ကောင်နေကယူဆိုင်ဆမ်းမှာနင်ဒီလိုအလုပ်တွေလုပ်နေဒုက္ခရောက်မယ်နော်ဒီလိုပြောပြီးလက်သေးလေးပြန်သွားပါတယ်ဒါတော့ကားကြီးကတော့နည်းနည်းလေးတော့သူ့ကိုရေးမလုပ်ပါဘူးပြီးတော့အဲ့လိုပဲခက်ခက်ခဲခဲနေထိုင်လာရင်းကပဲကာဗီတာလေးတားလေးတယောက်ကိုမွေးဖွားလိုက်ပါတော့တယ်။ဒါကြောင့်ကလေးကိုကြည့်ပြီးကာဗီတာရောသူ့အမေရောကအရင်ကိုပြောနေကြပါတယ်။ဒါပေမဲ့ကားကျဲကတော့မပြောနိုင်မဖြစ်နေပါတယ်။အကြောင်းရင်းကတော့သူဟာအိမ်အောင်ကြပြီး9နှစ်လောက်ကြာတာတောင်ကလေးမရနိုင်သေးတာမို့ပါ။ကလေးမွေးပြီးချိန်မှတော့ကာဗီတာလေးကလေးနဲ့အတူတူသူ့ယောက်ျားအိမ်ကိုပြန်သွားပါတော့တယ်။ဒီလိုနဲ့နှစ်လအကြာမှတော့ဟယ်လိုအမေနေကောင်းလား။ကောင်းပါရဲ့ရှင်။တမီးရောနေကောင်းလား။ဟုတ်အမေမကြခင်တမီးတို့ဖျားဖူးသွားကြမလို့အဲ့ဒီအခါကျရင်အမအတွက်ပါဆူတောင်းပေးမလို့လေတမီးကြတာအဲ့ဒီမဲတော်ဖျားเจ้าမှာပါစုကိုတောင်းတောင်းတေချာပေါက်ပြည့်တယ်တဲ့အေးတောင်းခဲ့ပါအောင်တမီးရေမဟုတ်ရင်ငါလဲဒီတသက်မြင်းကိုရတော့မှာမဟုတ်တော့ဘူးအဲ့လိုမပြောပါနဲ့အမေရဲ့အစဉ်ပြေသွားမှာပါဒီလိုနဲ့ကာမီတာလည်းဖျားเจ้าကိုသွားကစင်ရင်နဲ့တေချာဆူတောင်းပြီးတော့သူရောမှကာကြေးကိုလည်းအမေဖြစ်လာအောင်လို့တေချာဆူတောင်းပေးလိုက်ပါတယ်တောင်ချောင်ရန်နေငယ်ကြမှာတော့မဲတော်ဖျားလေးသူ့ရဲ့စူတောင်းတွေကိုလက်ခံပေးလိုက်ပြီးကာကျင်းကကိုဝန်ရှိနေပြီလို့ပြောလိုက်တာကြောင့်ကာဗီတာနဲ့သူ့အမေလေးအရင်ကပြောနေကြပါတော့တယ်။ဟယ်လိုအမေရေအေးတမီးရေပြောလေအမေတမီးအမေစီကိုလာမလို့ဘာဖြစ်လို့လဲအားလုံးအဆင်ပြေပါရဲ့နော်။ဟုတ်အမေတမီးကအားလုံးအဆင်ပြေပါရဲ့တမီးလာချင်တာအမကိုဝန်ကြီးနဲ့ဆိုတော့သူ့ကိုကူးဆိုင်ပေးမဲ့သူမရှိမှစိုးလို့လေအဲ့ဒါကြောင့်လာခဲ့မယ်လို့ပြောတာ။ဒီလိုပြောကသူလည်းကလေးငယ်လေးနဲ့အတူတူသူ့အမေအိမ်ကိုပြန်လာခဲ့ပါတယ်။ပြီးတော့ကလေးကိုသူ့အမေစီကိုပေးချတာကာကျဲအခန်းထဲကိုသွားလိုက်ပါတယ်။ဒီခါကာကျဲကတော့ဂရင်းပေါ်မှာထိုင်ကရေခွက်ကိုလှမ်းယူဖို့လုပ်နေတာကိုမြင်လိုက်ရပါတယ်။အမ၊အမအေးဆေးထိုင်နေ။အမကိုကူညီပေးဖို့ကျမရောက်လာပြီလေ။ဒါကြောင့်အမကိုရေအားစခတ်တိုင်းမယ်ဟုတ်ပြီလား။ဒီလိုပြောပြီးကာဗီတာဟာပြောတဲ့အချိန်လောက်ပါတော့တယ်။ပြီးတော့ကာကျဲကိုအဆအဆရရတေချာလေးကယူဆိုင်ပြီးပြုစုပေးတာမို့ကာကျဲလေးရန်ကိုဝန်းနေသွားပါတယ်။ဒါကြောင့်သူ့မောင်ရီကိုသူ့လေးသဘောပေါက်သွားပြီးနောက်ကိုဘယ်တော့မှပြင်းမကြီးတော့ဖို့ဆုံးဖြတ်လိုက်ကကောင်းကောင်းနေထိုင်သွားပါတယ်။ပြီးတော့ရန်နဲ့ငယ်ကြမှာတော့သူကလေးရန်ချစ်ဖို့ကောင်းတဲ့ကလေးလေးကိုလည်းမွေးလိုက်ပါတော့တယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တည်းဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။